အားမေမင်္ဂလာပါမောင်မြတ်မာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဘောလုံးအင်္ဂစာလောကမှာအောင်မြင်မှုဆိုရင်တော့အမြဲတမ်းလေ့ကျင့်နေရပြီးရောဘောလုံးနဲ့ပတ်သက်တဲ့အတွေ့အကြုံပိုးတူတာတွေရရှိဖို့ဘောလုံးပွဲများစွာကိုကြည့်ရှုလေ့လာရပါတယ်ဒါမှသာဘောလုံးစကေးကျွမ်းခြင်းပြီးရောဘောလုံးပွဲတစ်ပွဲကိုဖတ်ရှုသုံးသပ်တတ်မှာဖြစ်ပါတယ်ဒါပေမဲ့ကမ္ဘာကျော်ဘောလုံးသမားကြီးစီရော်နယ
go a sound it TV book Luvale may. Agazam Yurigo Nissan Tesapido Mapchelo, Bonnie Ma Facebook page go like and follow the top of the Tasso Jamari. Bolongwarigo online on his map only shim standard lounge mala. The Balonga Shima Bolongway Mudone, Casino Borigo, Dia like Zagino, Say Chara Agent Mulla Shani Bala. Yamato seven and makes up BBRT. Salina alone, Payam Shi, 21 and in a condom with him with Samuligo, a chain canam she sang a penny valley. Tajam Yamato seven and Facebook Bisco, like and see Valavi, Lujimino Tilo de Mago, Hong Kong to Nandro, Pavagani to Sine, Tongamimian. Blondie on Hazu Panche, Portuguese Larry's Athene, Jubinet Dyson Muji, Christian Ronedo Solution, not Palon the Mind Shama, a council of Palon the Mind got day of Chapari, Manchester United, Real Madrid, Jubinet Alumio, Uyoba, Titi Galadima, Janela Gere, Sionero Ha, Tuya Casadama bought the Shamale, and near Mazo Amyamugo, Jayu Tana and Bido, Champion League Palanga Jane, Premier League Palato Jane, La Liga Palana Jane, City Epalana Jane. Euro 2016 Super League လိုမျိုးအဓိကဆူပလာတွေကိုသိမ့်ပိုက်ထားသူလည်းဖြစ်ပါတယ်။စီယော်နယ်တို့ဟာအမကန်အောင်မြင်မှုတွေအပြင်ယောက်ျားပိသားတွေရုပ်ရည်နဲ့ခန္ဓာကိုယ်အချိုးအစားကြောင့်ကမ္ဘာကျော် celebrity တဦးဖြစ်လဲသတ်မှတ်ခြင်းခံထားရသူဖြစ်ပါတယ်။ဒီလိုအောင်မြင်ကြောကြားတဲ့စီယော်နယ်တို့ကို DNZ Company ကသူတို့ရဲ့အယုတ်တန်မှတ်တမ်းတစ်ခုမှပါဝင်ပေးဖို့အတွက်ကံလန်းခဲ့ပါတယ်။Ronaldo ha lowe champion Golovin ne agaza loka ajang ko swin nei ne aku lo pyo cha ke bari bolon gaza ya ra ha chano amyet no so alop ba be da ba me tv ji de a chein ni ma ro bolon pwe ri the tacha agaza ri ko po pyo ji phit bari bolon pwe ji mla lowe pwe ne ufc pwe ri ko ji mla so yin no lowe pwe ne ufc pwe ri ko da yue che bari so pyo portugal tai sin mu ji ga ro pyo cha twa ke bari Ronaldo ha Manchester United မှာကစားခဲ့စဉ်ကတည်းကလက်ဝဲကိုစိတ်ဝင်စားခဲ့တဲ့အကြောင်းကိုလည်းအခုလိုမျိုးထပ်မံပြပြသွားခဲ့ပါတယ်။ကျွန်တော် United မှာကစားခဲ့တုန်းကဆိုရင်နေပြားတစ်ယောက်ကကျွန်တော်ကိုလက်ဝဲအထုံးတင်ပေးခဲ့ပါတယ်။လက်ဝဲနေချင်တာဟာဘောလုံးကစားရမှာအထောက်ကိုပေးနိုင်တယ်လို့ကျွန်တော်ထင်ပါတယ်။ဘာလို့လဲဆိုရင်တော့လက်ဝဲနေချင်ငယ်နေကလူတစ်ယောက်ကိုလင်မြန်ဖြစ်လက်စေရခြင်းဘယ်လိုရွေးရှာရမလဲဆိုတာကိုလည်းသင်ကြားပေးနိုင်လို့ပါပဲဆိုပြီးတော့ထပ်မံပြဆက်ပြောကြားသွားပါတယ်။အဆိုပါမှတ်တမ်းရုပ်ရှင်ရဲ့အစီအစဉ်တစ်ခုအနေနဲ့သူရဲ့အကောင်းဆုံးဘောလုံးသမားဖြစ်လာရဘဝပြတ်တမ်းမှုကိုလည်းရော်နယ်ဒိုကအခုလိုမျိုးပြပြပေးသွားပါသေးတယ်။ကျွန်တော်ကမာရီယာဆိုရဲ့ကျွန်းတစုမှာမွေးဖွားခဲ့ပါတယ်။ကျွန်တော်အသက်17နှစ်အရွယ်မှာနေမယ်။ Sporting CP အသင်းဟာကျွန်တော်ရဲ့မိဘတွေကိုကမ်းလှမ်းလာခဲ့ပါတယ်။ Sporting မှာကစားမယ်ဆိုရင်တော့ Lisbon မြို့ကိုပြောင်းရွှေ့ရမှာပါ။မိသားစုနဲ့ခွဲခွာပြီးတော့တယောက်တည်းထွက်လာခဲ့တာဟာကျွန်တော်တခက်ခဲလွန်းခဲ့ပါတယ်။ကျွန်တော်ဘဝရဲ့အခက်အခဲဆုံးကာလကတော့ Lisbon ကိုတယောက်တည်းပြောင်းလာပြီးတဲ့နောက်အပြင်ဆုံးသွားတဲ့အချိန်တွေပါပဲဒီလိုခံစားချက်တွေရှိတာကောင်းတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဘလို့လူမျိုးလဲဆိုတော့ကွယ်ဝတ်မထားပါဘူးယောက်ျားမယ်မငိုရဘူးလို့လူတွေကပြောကြပေမဲ့လည်းယောက်ျားတွေမငိုတတ်ဘူးလို့ဘသူကပြောခဲ့လို့လဲကျွန်တော်တို့အားလုံးမှာခံစားချက်တွေဝမ်းနည်းတဲ့အခိုက်အတန့်တွေရှိတတ်ကြပါတယ်ဒါတွေကိုမကွယ်ဝတ်ပဲနဲ့ထုတ်ဖော်ဖွင့်ဟဖို့လိုအပ်ပါတယ်အကောင်းဆုံးဘောလုံးသမားဖြစ်လာဖို့အတွက်စတိခဲ့တဲ့အရာတွေကတော့အများကြီးပါပဲဒါပေမဲ့ကျွန်တော်အတွက်အရေးကြီးတဲ့အရာကတော့လူကောင်းတစ်ယောက်ဖြစ်ဖို့ပါပဲဆိုပြီးတော့ရော်နယ်ဒိုကပြောကြားထားတာပါဒီလိုမျိုးခက်ခဲကြမ်းတမ်းမှုတွေကိုကြော့ဖြတ်ပြီးတော့အကောင်းဆုံးဘောလုံးသမားတစ်ယောက်ဖြစ်လာခဲ့တဲ့ရော်နယ်ဒိုဟာလက်ရှိအချိန်မှာတော့အသက်35နှစ်ရှိနေပြီဖြစ်တာကြောင့်နောက်နှစ်အနည်းငယ်အတွင်းမှာတော့ဘောလုံးလောကကနေအနားယူလိမ့်မယ်ဆိုပြီးဘောလုံးပရိသတ်တွေကတော့ယုံကြည်နေကြပါတယ်ဒါပေမဲ့လည်းဒီတိုက်စင်မူကြီးဟာလက်ရှိအချိန်မှာလည်းဂျူပီတာအသင်းမှာထိပ်တန်းခြေစွမ်းတွေကိုပြသနေဆဲဖြစ်သလိုရုပ်ပိုင်းအရာရောစိတ်ပိုင်းအရာပါအမြင့်ဆုံးနေရာမှာရှိနေဆဲဖြစ်ပါတယ်။ဒီလိုထိပ်တန်းခြေစွမ်းတွေပိုင်ဆိုင်နေဆဲဖြစ်တဲ့ရော်နယ်ဒိုဟာဘယ်အသက်အရွယ်လောက်ထိဘောလုံးကစားသွားမလဲဆိုတာကလည်းပရိသတ်တွေကိုအခုလိုမျိုးအသိပေးသွားပါသေးတယ်။ပြီးခဲ့တဲ့နွေရာသီလကအန်တိုနီဂျိုရှူဝါနဲ့စကားပြောဖြစ်ခဲ့ပါသေးတယ်။အသက်33နှစ်လောက်ရောက်တော့ခြေထောက်တွေသိမ့်မသွက်တော့ဘူးလို့တန်တရားဝင်လာပါတယ်။ကျွန်တော်ကဘောလုံးလောကမှာပဲနှစ်တည်းအကြိုက်ဆက်နေချင်ပါသေးရဲ့ရော်ဂျာဖက်ဒရယ်ယားကိုကြည့်လိုက်ပါသူဆိုရင်အသက်39နှစ်လောက်ရှိနေတာတော့မှပဲတင်းတဲ့လောကမှာအခုချိန်ထိထိတ်တန့်အဆင့်မှာရှိနေသေးပါပဲလက်ဝိတ်လောကမှာလည်းဒီတိုင်းပါပဲကျွန်တော်လည်းသူ့လိုမျိုးဖြစ်ချင်ပါတယ်ဆိုပြီးတော့ရော်နယ်ဒိုကထုတ်ဖော်ပြောကြားသွားခဲ့ပါတယ်ဒါကြောင့်မလို့အသက်35နှစ်ရှိနေပြီဖြစ်တဲ့ပေါ်တူဂီတိုက်စင်မူကြီးဟာအနားယူဖို့စဉ်းစားမှမဟုတ်ဘဲနဲ့ဘောလုံးလောကမှာဆက်လက်ကျန်နေဦးမှာပဲဖြစ်ပါတယ်
Okay, bah, kau juga begini nak garo. Polong loka mana macam telung jani ye. Tapi mungkin sejauh ni tuha polong boleh je. Lawan boleh guci arah. Pobi pada na pari so ajaume cipari. Nampi malay, azad ni ngoteh macam sepi macam je tu. Cuma ye, pomi macam ni lego. Sangyo, api naik maring.